ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်29 ရက် 1 လ 55 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတတိထားဝရိယစိုက်ပညာနှင့်ရှုရန်အမှတ်2တရားတော်ဘုရားရှင်ရဲ့ဒုက္ခဒုက္ခရဲ့ရှိနေဓမ္မနုကံသနာတတိဆန်းနဲ့ခေါ်ပြီးအဲဒီတတိတွေကလည်းဆိုရင်နောက်ဆုံးသိကြတာတော့ဓမ္မနုကံသနာတတိဆန်းတဲ့ဘုံဝင်တွေလို့မှတ်တယ်ဓမ္မနုကံသနာတတိဆန်းရဲ့ဘုံဝင်တွေဘုရားဆိုသစ္စာလေးရတယ်သစ္စာဝိညာဉ်တွေဓမ္မနာမမတိသစ္စာမှာလက်တဲ့တရားမရှိဘူးအဲဒါသစ္စာရဲ့ဘုံဝင်ဒါကြောင့်ဒေဝကြီးလည်းဒုက္ခလက်ခံဒေဝနာကြီးလည်းဒုက္ခလက်ခံလားသစ္စာလက်ခံလားဒုက္ခဒုက္ခရှိနေတဲ့ဆိုတော့ကောင်းကောင်းရတယ်လို့အားလုံးမှတ်ကြတယ်ဒါကြောင့်ဒီကံရတဲ့ဆိုလို့ရှိရင်ကျင်းတယ်ဒေရမတို့ဘုရားဘုရားရှင်ကရဏကြီးအေးကြီးဟောရတယ်လို့ပြောတဲ့အခါကျလို့ရှိရင်ကျင်းတယ်ဘဝရည်ကြီးတဲ့ရှင်ရဟန်းရဲ့ဘဝရည်ကြီးတဲ့ရှင်သူရဲ့ရည်ကြီးပါဘဝမင်းနဲ့ဆင်းရဲတယ်ဘယ်လိုလဲဒီကနေ့တော့တော့မြင်နေလို့မဟုတ်ဆိုတော့ဘယ်ဝမ်းမြေရတယ်။ဆံရည်ကြီးရလည်းမဆင်းရဲရတယ်။အဲ့ဒါကိုဘဝရည်ကြီးပါလို့ငါတို့ဒီမှာကြည့်တဲ့ဒီကမြည်ရကနေပြီးကြတာနှိမ့်ဆောင်မယ်။မှန်ပါဘူး။မှန်ပါဘူး။အဲ့ဒါကိုပြောရတယ်ဒီဘာသာမှန်တယ်။ဘယ်လိုဒီကံလေးပါးဒီကားလဲဆိုလို့ရှိရင်အာရုံကောင်းပါလိမ့်တော့ဒါဒီမှာဥပ္ပစရဏံကိုအာရုံကိုသိတယ်အဘိဓိတ္တအဘိဓိတ္တသက္ကာရေဆီရစီတော်ဟောဒီငါတို့ပြိဿံမလို့လို့ရှင်ဓမ္မရဏဘဝရမရှိတော့ဘူးတရားဒီအသုံးမှဘူးဒီအသုံးရှိတော့သာရဏဓမ္မရတနာကိုယ်ကြီးရင်းနေပြိဿံလည်းမလို့တဲ့ပုဂ္ဂိုလ်ဟာဘုရားဘာသာမြန်မာလူမျိုးလို့ဆင်ရတယ်ဘုရားဆုံးမကိုယ်နေတဲ့ပုဂ္ဂိုလ်လည်းမှတ်လိုက်တယ်ဘုရားနာဥပ္ပစရဏံကိုအာရုံကိုပြိဒါအဘိဓိတ္တဒီကံလေးကဘောဘောမှာမကြားရလို့ရှင်းရင်သက္ကာရေပြိဋ္ဌိတွေဘဝပြိဋ္ဌိကသံကာရမမဟိယစီကာဒီဒါကဒီဟောတာကိုမရှိတော့ဘူးဘာဝနာဒီဟောတာကိုမရှိတော့ဘူးဘာဝနာဆိုတော့မတူတော့မှသုံးပါးရေးဆိုပြီးတော့ကျေရပါတယ်အဆုံးကမရှိတော့ဘူးဒါဝင်ဘဝဆုံးမှမရှိတော့ဘူးဘဝဆုံးမှကျေပြီးအဲဒီဘဝဆုံးမှကျေပြီးလို့ဆိုလိုက်တော့ဒုပတိဆံလို့ဒီဘောကလည်းဆိုဘုန်းကြီးကရေးကြီးသုံးတာလို့လည်းမေးတော့မှာခင်ဗျားတို့ကသာဝနာကျော်မှာဆိုလို့သာဝနာကဖြစ်သွားမှာဆိုလို့အဲဒီရင်းကြီးသာဝနာကဖြစ်သွားတော့သာဝနာကလူဖြစ်တဲ့ပုဂ္ဂိုလ်သာဝနာကဖြစ်ရတော့ဒိဋ္ဌံဖြစ်တာနဲ့ပတ်သက်တယ်အလားတူသာဝနာခံရပြီးတော့သွားတော့ပြီးတော့အဲဒီတော့ကြောက်ကြောက်ကောင်းနေတော့တို့ဒီမလို့ရင်တို့သာဝနာမရှိဘူးတော့သာဝနာချင်းဆင်ရတယ်သာဝနာပါတယ်ဘယ်တော့ရင်သိပြီလားဒီကံလုံးမလို့ရင်သာဝနာချင်းဆင်ရတယ်လည်းပါတယ်သာဝနာကမှဆင်ရတယ်ဖြစ်တယ်လို့ဆင်းတယ်လို့ရှာအမကျေကြီးပါလေဒါပါဠိတော်မြတ်နာသေချာဟောတာကဒီကံနဲ့ဒီရှာဟောဒီမှာဘောနာဥဒ္ဒကံဘောဥဒ္ဒကရိကံနာအဘာဝိတ္တအဘိဝိတ္တပါရမမစီရစီရီတော်ရီပါရမဘုရားနဲ့ပြောတယ်ညစီရစီရီတော်မတည်နိုင်တော့ပါဘူးဒါဆိုလို့မတည်တော့ပါဘူးသတိကံကဘာဝနာပြောရတယ်ဘုရားသတိကံလို့ဆိုတာကိုဘုရားကဟောတာအာတာတိဆိုတော့ဝိရလည်းပါ
သံဃာနာဆိုတော့ပညာမတာသတိနာဆိုတော့သတိရလည်းတာဘဂဝံဒေဝရရဆိုပညာမရှိရလဲဒီလိုရမှာလေသံဃာနာဘာလို့မျိုးရှိသေးတယ်ဘယ်ဟုတ်တယ်လို့လဲအဲ့ဒါကဘုန်းကြီးတို့လည်းဖြစ်တယ်ဒီလုံးမတိုင်သာဝနာတော့ဒီများတော့သာဝနာပြောနေတဲ့ပုဂ္ဂိုလ်လို့အဲ့ဒါပြီးတော့ဒေသဟုတ်အဲ့ဒါကမြေပေါ်မှာလာကြတဲ့ဓမ္မတွေတို့ကဒီရရတယ်ဆိုတော့ဒီလိုမလုပ်သေးလို့ဆိုရင်ရတယ်ပြောရင်လည်းရှိသေးတာဒီကပြန်တော့အောင်မှာပဲအခုတော့မြေလို့ဆိုတော့လက်ကလက်ကဘာမှမလုပ်ရတော့ဆိုမိုက်ကထောင်ကြီးကျက်သိနေတာတော့လားဒီမြတ်မြတ်များကမှမဟုတ်တော့ပါလားဒီလိုပါတော့ဘုရားဘုရားဟောတော်မှာသိတာမဘလားဆက်ကြနေတယ်ဒါကအားလုံးရောနာတယ်သာသနာကိုယ်တော့သာသနာရှိတယ်ဆိုတာကျွန်တော်ကနားအောင်ရေးကိုမှတ်နေတယ်ဝန်ထမ်းကလူရင်းအတုကမှလူရင်းဝန်ထမ်းကလူရင်းတဲ့ဘုရားဝန်ထမ်းကလူရင်းဒီလိုလားမြတ်စွာဘုရားဆုံးမလောက်ကြနေတဲ့ဓမ္မတွေမှာသာသနာပြီးတော့ဆိုတော့ဒါတော့သိချင်မှတ်မှာဟုတ်လားဒါကသာသနာရှိရတဲ့တက်ကြတယ်ဒီလိုမစမန်ကြီးသင်္ကေတကမြေရင်းနဲ့ဖြစ်ပြနေနေမျိုးသိက္ခာညာမရောက်ကြဘူးသိက္ခာမနစ်ကညာဆိုတာလည်းအမ်းတော့ကြဘူးဆိုတာသူကသာသနာ့ရောင်တဲ့မှာမဆန်းနိုင်ဘူးဖြစ်တယ်သူတို့ကသာသနာရှိရတယ်သာသနာနေတာတော့သာသနာဆိုတော့သုံးနာဆိုတော့တရားကတတိထားအဲ့ဒီတတိထားဆုံးတယ်ယုံနာဝိပါဟေဆိုတာလေးပါဖြင့်မလို့တော့ဒီဘုန်းကြီးဆိုတော့အဝိဇ္ဇာတော့မလို့ကြတော့ဘူးဆိုတော့ကျွန်တော်တို့သိချင်တာလည်းသင်္ကေတနဲ့သိရှိကြတယ်ဒါဖြစ်တယ်လေဘာမှပြောနေလေယုံကြဘာဝနာကဒီလိုရတယ်ဆိုတော့ဒီကြောင့်ဆိုအလုံးကြီးမှာတော့ရှင်ရဲ့ဒုက္ခနဲ့ဒီလိုကြောင်းမှာတော့ကြည့်အားသေးတယ်ပေါ့တကယ်ပြင်းကြကြရောရမှာတွေမနာရလို့သတိကံလို့ကိုဒီလိုပြင်းကမလေးရဘူးရှိတယ်ဘုန်းကြီးဒီသာသနာမရှိဘူးမှန်ပါပါဘောကြဘာဝနာမရှိပါဘူးတဲ့သာသနာဆိုတော့သတိကံရှိမှသာသနာရှိတယ်အဲဒါကြောင့်မာရိတောသရဏံဆိုအာယုဘောသတိကံအာဘာဝိတ္တအာဝိလိတ္တသက္ကပြေပြိဋ္ဌိကိုသိတရားပြိဋ္ဌိကစံကားလို့ရှိရင်သတိကံလည်းရမောကြဘူးဆိုတာရမငါစီရရှိပြီးတော့ဟောဒီဆိုတော့သာနာကြီးကနည်းနည်းကံတယ်ဟောလို့ကမှားလိုက်တာဆိုတော့ဒါဆိုဘယ်လိုရေးကြည့်အတူရေးကြည့်ငါတော့ခံတော့ဟောတာအရေးကြီးကြားတယ်ဟုတ်နော်မပြောင်းရည်ရတာကဟုတ်လားကျွန်တော်ကမြည်ကြီးတယ်ဆိုတော့ဆန်းကြတယ်ဟုတ်လားဟုတ်လားဘောရညကမြည်ကြီးတယ်ဆိုတော့ရေးတယ်ဆမြင်လာကြီးလားဆိုတော့အိုဒီလိုတော့နှိုးလို့မရဘူးဒါကြောင့်အကုန်ကြမ်းကြောက်သွားမှာဖြစ်တယ်ဒီမှာတော့ဘောရညကခန္ဓာကိုယ်ကြီးကဗရဏိကလာမယ်လို့တော်လည်းကျင့်နေကြတယ်။နာမည်လေးလည်းကြောက်ကြမှနှင်းနေပြီးတော့ဇမတာလေးကောင်းအောင်လုပ်ကြအောင်။ဟုတ်လား။ဒီနေ့ကဘုရားဆိုတာကြီးတော့ဗရဏိတွေလာနေအတော်ကျင့်နေ။ဒါတွေပြောလို့ဆံနေပြီလူတွေကလည်းတတ်လိုက်ပြီ။ဟုတ်ကဲ့။အဲ့ဒါကိုဒီကံဉာဏ်ဖြစ်ပြီးကြတာနေပါရဲ့တန်းနဲ့မိဘမျိုးဓမ္မပရိစ္ဆန်ကြီးတော့ရိုးမတိုင်းဟုတ်လားပရိစ္ဆန်လို့ဆိုတာဗရဏိရောက်လို့ရှိရင်ဒီလိုရမြင်းပြီးတယ်လို့ဆိုကြရင်လေလောက်တာအားလိုက်တာဆိုတာမဆိုတော့ဘူးလားအာရမရဏတွေဆန္ဒကမှာကျမ်းသာလမ်းတာတွေလည်းခင်ဗျားတို့ဉာဏ်ကြီးပြောက်လို့အုံကြီးရောက်တယ်ဆိုတာလည်းခင်ဗျားတို့ဆိုခင်ဗျားတို့မှန်တမ်းကြီးတယ်နဲ့ပြီးပါတယ်ဒီလိုလားမှန်တမ်းကြီးကငုံနေတယ်ရောက်တယ်အခုကအားဆိုတော့မိလံကျင်းကြံရကြမိလံသာကြီးကြံရကြဒါလည်းရင်းကြီးပါငါမြင်လာတာလည်းကျင်းကြမိလံမှာတော့ကျင်းနေတာပဲလားဒီစိန်ကံပရိသံကြီးကရေမဲ့ကျင်ကြီးကရေတစ်စိတ်ရေပေါက်တယ်
ကိုယ်ကံကိုယ်ကံမရသေးလို့ရှိရင်မိလောင်လုံးကမပြားတဲ့ပုဂ္ဂိုလ်တွေချင်းသုံးချင်းချင်းကိုပဲနဲ့ကျင့်ရနေတဲ့ပုဂ္ဂိုလ်တွေနဲ့ကျင့်တယ်လို့ပြောရဘူးငါတို့သုံးချင်းချင်းရှိပါရဲ့ဒါနဲ့ရိက္ခာလည်းမလုပ်ဘူးနောက်ရင်အေးကိုချင်းလမ်းတွေရာရေးမတွေ့ရဘူးဆိုလို့ရှိဒီကရမတော့သူကအားလာတယ်မရှိဘူးဘယ်လိုလဲအဲဒီကမှာအားပါမလားဒီမှာတော့ရဲ့ဒီကတော့လည်းသူကတက်လာပါပြီအားရတော့လည်းဒီလိုတက်တယ်ဟုတ်လားတက်တယ်ညာဆိုတော့လည်းမရနိုင်တဲ့ဉာဏ်တုံးတန်တုံးရှင်းနေလိုက်ကြတယ်သင်ရှားအဲ့ဒါကလည်းဓမ္မတွေသူလေးအားလို့သုံးနေနေရတယ်သတိခံလို့လုံးပါလေရတကယ်တော့လမ်းကျမ်းကမီးတယ်တကယ်မီးတယ်ဆိုရင်လည်းနောက်ကျမှတော့အေးချမ်းတဲ့သဘောရှိဟုတ်လားအဲ့ဒါဟာရတိတိကလမက္ကတက္ကနသံဃာကထောဒီကံဒီကမဲ့အဲ့ဒါတိတိကလမက္ကတက္ကနနှလုံးနဲ့ငြိမ်းပြီးဖြစ်စေတဲ့မက္ကသစ္စာပေါ်မှာတာလည်းရာမက္ကသစ္စာကိုရောက်ပြီးလို့ပြမှာကလည်းသံဃာကထောခဏကသရာမျိုးကိုပြည့်စုံမျိုးကိုလောင်ပြီးကိုယ်ပါတိဝေဒီညာထင်လာတယ်မက္ကသစ္စာလို့ပြောမှာပြည့်စုံပြီးလောင်နေတာတော့ငကိုကဘုရားဆိုတာပေါ်လာမတ်မြော်ရတဲ့ဘုရားလောင်မှန်းပြီးအဲ့ဒါကတော့အဋ္ဌဌာနမက္ကံကိုဖြင့်မရရအောင်ကြီးကြတော့ငါဒီမြေလမ်းဆက်ကြီးကိုဖြင့်အပြတ်နှင်းလာတော့မယ်ဆိုတာလည်းဒီအားတက်ပါဟုတ်ကဲ့ပါမဟုတ်ဘူးလားဟုတ်ပါဘူးဘယ်မှာမှမလို့ဘယ်မှာလဲမြေလမ်းမျိုးလည်းမပြာသေးဘူးမြို့တွေကလည်းဘယ်ချင်းမျိုးပြာကြလို့ဟုတ်ကဲ့လက်မမျိုးကြီးရာရပြာကြဖို့အေးလိုက်ကျုံလာပြီးဆိုတာချင်းအနေကြောင့်တော့ဆင်းလို့မဟုတ်လို့လေလားဒီကမှာကိုယ့်အတွက်ဆုံးဖြတ်ကြလို့ရှိရင်ငါကြီးကြီးလုံးကြီးကိုယ့်ကိုဆုံးဖြတ်ဖြစ်တာငါဒီဘက်ကနေကြီးငါကြီးကြီးတယ်ဒါမှမဟုတ်နေရင်ငါကြီးတယ်ဆိုတော့ကိုယ်ကမှကြီးကအနတ္တခန္ဓာကိုကြီးကိုဟုတ်လားအခုတောင်းနေတဲ့တော်ကြံကြီးလောကီပတ်သက်တာနဲ့လုံကြီးထုတ်သွားမယ်ဆိုလို့ရှိရင်ငါကြီးတယ်ဆိုတော့ဒါမှမဟုတ်ဘူးဒီလိုမျိုးရတဲ့ကတော့မသိနေတဲ့ပုဂ္ဂိုလ်ကလည်းသိလို့မရှိဘူး။ဒီလိုပုဂ္ဂိုလ်ကြီးကဒီလိုရောနေတဲ့ပုဂ္ဂိုလ်ကြီးကတိုင်းကိုရောနေနှလုံးရောအရေးတုံးလိုက်တဲ့ဘာဖြစ်မလို့ရောကြောက်လောမလို့ပြုမှုပေါ်တယ်။ကျင်းအဲ့ဒါကဟောရမောရဆရာသမားဟောရအလုပ်ကြရတယ်လုပ်တုံးလိုက်တဲ့ဒီဆုံးကဘယ်သူမှယဉ်ကြည့်တယ်ဟုတ်လားမဂ္ဂခန္ဓာကိုဆိုတော့ကြဟုတ်ကဲ့မဂ္ဂခန္ဓာကိုဆိုတော့ဘာသာဝင်မျိုးလို့မလုပ်တဲ့အခါကျတော့တတိယံလည်းမလုပ်တဲ့ပုဂ္ဂိုလ်ကတော့သိကုန်ပြီမသိဘူးမဂ္ဂခန္ဓာဆိုတော့ဒီအတ္တနာစီငါးပါပုဂ္ဂိုလ်ငါးပါအပြီးဆုံးအတ္တနာအတ္တဆိုတာမိမိမှာဒါကဒီငါဆိုအတ္တမှာတော့ပုဂ္ဂိုလ်ငါးပါပုဂ္ဂိုလ်ငါးပါတော့ရင်းတော်ပြင်းတယ်ဒီရဆိုတော့အကျလည်းရှိရမှာဘူး။ဒီမှာမရှိရဘူး။ဟုတ်လား။ပုဂ္ဂလဆိုတော့ကျွန်တော်ဆောင်တဲ့ပုဂ္ဂိုလ်ပဲရှိတယ်။ကျွန်တော်ရုံးမှမရှိ။ဟုတ်လား။အရဏပုဂ္ဂိုလ်နာဇေနာဝရိတဣဇရမေတိပုဂ္ဂလမရှိ။ပုဂ္ဂိုလ်ဆိုတော့ကျမ်းလေးကရုံးမှမရှိတာ။ရုံးမှဖြစ်နေတယ်။အနိစ္စရသင်္ခါရဆိုတော့သင်္ခါရတရားတွေနဲ့အနိစ္စလမ်းဆုံးတာတွေရှိနေတော့ဒီစိတ်ကလည်းအိဋ္ဌလမ်းဆောင်နေတယ်ဆိုတာကအသင်ဆောင်မြင်တာပဲဟုတ်ကဲ့အဲ့ဒါဘာကြောင့်ဆောင်ကြမလို့မဆောင်ရဘူးတတိသာဝရိယစိတ်ဉာဏ်နဲ့ကြည့်နာတယ်မိမိခန္ဓာလေးအပြောတာရှိတယ်တကယ်ကြည့်လိုက်တော့မရှိတာလားဆိုတော့ပြောတာမိခန္ဓာလေးဆိုတာပြောလို့ရှိတယ်ဟုတ်ကဲ့တကယ်ဉာဏ်နဲ့ကြည့်ရတဲ့အခါကျတော့အယုံဉာဏ်စဉ်းစားကြပါတော့ဒါရမလို့စဉ်းစားရည်ကိုဘုန်းကြီးကပြောပါအဲ့ဒါမျိုးမျိုးစဉ်းစားကြတာဆိုတော့ဘာရမတွေဒီကားလို့ဆိုလို့ရှိရင်ပြောရတဲ့စိတ်ကိုစကားပြောရတဲ့စိတ်ကိုပေါ်လာတယ်သူတို့ပြောဆုံးကြပြီဆိုပြီးပြောလိုက်နော်သူတို့ပြောဆုံးကြပြီပြောလိုက်တယ်ဆိုတော့သူတို့ပြောဆုံးကြပြီလို့ဆိုတော့ဒီကြားစိတ်ကျင်တယ်တော့ဒုက္ခဝေဒနာလေးတော့ဒုက္ခဝေဒနာလေးနဲ့ကောင်းတဲ့စကားချပြောဆုံးကြပြီငါထောင်ကြမ်း
ဒုက္ခဝေဒနာတွေကဝမ်းမြောက်ပေါ်တယ်မှာဆန်းဒုက္ခကံမိတ်ဆက်မှန်ပါအဲ့ဒီဒုက္ခတွေကရောလည်းပြောပြီးပါရောရှားကြည့်ဒါဖြင့်ဒီအကောင်းပြောတဲ့ဆိုတာရှိသေးတယ်ဒုက္ခနာကအကောင်းပြောတာလေးကိုမရှိတော့အကောင်းပြောတဲ့ဆိုတာဒုက္ခဝေဒနာပြောတာပြန်ကြည့်ကြအကောင်းပြောလို့ရှိတယ်ပြောတာလည်းပြောလို့လေးပဲဒီကပြောပြီးရှာမလို့အဲ့ဒါဒီဒုက္ခဝေဒနာတွေကဓမ္မတို့အတ္တနာဇီဝနာပုဂ္ဂိုလ်နာကရိတောဆိုတဲ့အတ္တနာမြင့်နာရောဇီဝနာကအတ္တမှာတကောပုဂ္ဂိုလ်နာကပုဂ္ဂိုလ်မှာရိတောပြီးဆိုတဲ့တောင်းတဲ့ဒါလေးကသူ့ဟာကိုယ်စားလို့ဆိုလို့ရတတိမထားလို့ရှိရင်ဒါလေးကစိတ်ကလေးကိုရင်းမှသာကမှာစိတ်ကတည်းကဒုစရစိတ်ချင်းမှဆက်တာအမြဲထားတာပြောမလို့အမှန်မသိမပြည့်စည်ဘူးမဟုတ်လားအမြဲထားတာလေရှင်းရလို့ရှိရင်အမြဲပြောမလို့စိတ်ချင်းမှခံရလို့ဆက်အခုကြည့်ရတော့ဝင်လာတယ်ကြာပြီးပြောကြတာဝင်နေတာဒီဟာတွေကမပြောက်ဘူးအဲဒီလိုလိုကပ်တယ်ကျောင်းကပြောလို့အတူရင်းကြီးလာတော့ဟောတော့တော့သူကြီးတို့ဘောကြောက်လာတော့ခံနေလားခံနေကြည့်မှာတော့ဘယ်လိုလဲထားအောင်ပါဗျာဘယ်လိုရလဲလဲဆိုင်ညညာလေးရတယ်တော့အာသာဝိနိကောတတိမာလေးမပါလို့ရှိရင်မဟုတ်နဲ့ရအာသာဝိဆိုတော့ဝိရတယ်ပါတယ်မြေတကောဆိုတော့ရင်းကျတဲ့ညညာလေးရှိရတတိမာဆိုတော့ကိုယ်ပိုင်ကြီးလေးထားဒီသုံးခုမရှိလို့ရှိရင်ဖြင့်စိတ်ချင်းအမြဲထားတာပဲဆိုတာလာတော့ဒီလုံးရှိတဲ့အခါကျတော့ပြောတဲ့တောင်းပြောခြင်းနဲ့ဒုက္ခဝေဒနာလည်းပြောပြီးကြောက်တာသိဖို့ပြောလိုက်တဲ့ဒုက္ခဝေဒနာတွေကအဲ့ဒါကအာသာဝိနိကောတတိမာဝိနည်းရလည်းကျဒုက္ခဒုက္ခတံဆိုတဲ့အတိုင်းတတိပညာဝရိယနဲ့ရှိတာမှသာတယ်တဲ့ပြောလို့နေပြောပြီးပြတ်တာစိတ်ဆိုးနေဆိုပြီးဒုက္ခဝေဒနာတွေတော်တော်ပြောကြတယ်ဆိုတော့ဒုက္ခဝေဒနာတွေဟာရရပြီးတော့ပေါ်ဝင်လို့ပေါ်ပြီးတက်တာပေါ်ပြီးပြတ်တယ်ဒုက္ခဝေဒနာတွေအဲ့ဒါပฏิဘာဝရိယဆိုဉာဏ်နဲ့ရှိခဲ့ရှင်းရင်းဒါကတည်းကအပြက်ကလေးတက်ပြီးမတွေ့ရအဲ့ဒါကငါမိဘကလည်းဒီလိုကိုဆောင်ပြီးအပြက်အပြောက်ကိုဖြင့်ဘောရမလည်းဉာဏ်ဥကြလိုက်တယ်မရှိဘူးလို့မင်းကပြောခဲ့တယ်တဏ္ဍာကအပြတ်ကိုနှိမ့်နာမှဉာဏ်နဲ့ဉာဏ်ပရိဝိယနဲ့ကြည့်လိုက်ပြီးဆိုမှချင်းမှန်လိုက်တယ်ဖြစ်ပုဂ္ဂိုလ်လည်းရှင်တယ်သူပြောတာလည်းရှင်တယ်သူပြောတော့သူရှားတယ်ရတာသူပြောတာမှတ်စမ်းမှသူပြောတာမှတ်စမ်းပါလေဆိုရင်သူပြောတာချုပ်သူပြောတာရှိတယ်ခဏတော့ကလောဘချက်ပြီးသူပြောတာမှတ်လို့စမ်းပါလို့ပြောတယ်သူပြောတာလည်းမရှိဘူးပြောပြီးပါကြမျိုးတယ်ဘောရဒုက္ခဝေဒနာလို့ရှိရဲ့အဲ့ဒါဒီဒုက္ခဝေဒနာတွေကလည်းသူပြည့်တဲ့သဘောလေးပဲဘယ်လိုမှမပေါင်းမဆိုင်လို့သားလို့ရှိလို့သိလို့သုံးလို့မရတယ်သဘောလေးဆိုမလို့လားအဲ့ဒါသတိဝိရိယပညာထားမှာပါဖြစ်သတိဝိရိယပညာမထားဒါဖြင့်ဓမ္မတော်အခုတွေ့တာလေးကဘာသာလေးလုံးနဲ့ဆိုလို့ရှိရင်ပေါ်ပြီးပြတ်တယ်လို့ဆိုတဲ့ဒုက္ခမေဝဥပ္ပဇ္ဇမနာဥပ္ပဇ္ဇိဒုက္ခမေဝနိစ္စမနာနိစ္စိကိုတောင်းပါပြီးတော့မှသစ္စာနာမယ်ဘုရားဟောတာဒုက္ခသစ္စာလေးဖြစ်သွားတာယောဂီကြောက်တာလေးကဘာလဲဒုက္ခသစ္စာလေးဖြစ်တယ်ဘယ်လိုပြောတော့သိက္ခာပြဒုက္ခလေးဖြစ်တယ်ဟုတ်လားဒီလိုဖြစ်တာဓမ္မတွေရှိတယ်ကြောက်ပြတော့တာရောဒီလိုနဲ့နေတာဖြစ်တာလည်းပြည့်စုံဖြစ်တာဖြစ်တော့ကြဒုက္ခပဲရုပ်ပါလည်းရှံလို့အောင်ပြတော့ကြဒါကြောင့်ဒုက္ခမျိုးကဥပ္ပဇ္ဇမနာဥပ္ပဇ္ဇိဒုက္ခမျိုးကမြုပ်ဇမနာမြုပ်သည်ဒါမျိုးပါလိမ့်တော့သစ္စာနာရံကိုဟောအဲ့မှာဘုရားကလည်းခရတဲ့ဇာနာမှာဖြင့်ဒီဒုက္ခရောရှိတယ်ဖြစ်တဲ့ဒုက္ခမှာတော့ဘာမှမရှိဘူးဘာမှမရှိဘူးတော့ရမယ်ဒါကြရည်ကိုသူ့ချက်မျိုးကမလို့တော့ပါဘူးမလို့တော့ပါဘူးတဲ့သူ့ချက်နေတဲ့ပုဂ္ဂိုလ်ကငါမဟုတ်ငါဥစ္စာမဟုတ်တာ
ဒီနံပါတ်ကပြင်အမျိုးပြောနေတာလားမျက်နှာမှမကြည့်လို့ကငါမှုငါဥစ္စာမဟုတ်ဆိုတာလေးကိုသိချင်းသိရမကြတာဟာဒီနံပါတ်ကမျက်နှာမှကကြည့်မယ်ဆိုလို့ရှိရင်ငါမှုငါဥစ္စာမဟုတ်ဆိုတဲ့သဘောလေးဟာသိချင်ပေါ်လာဘူးဒါကြောင့်ကြီးကပြောတာကိုယ်လုံးလာလေကိုပြန်ကြည့်ရင်လည်းသိတော့ပါကိုယ်လုံးနေဆိုတော့ဘုရားဒုက္ခဝေဒနာလည်းပေါ်ဘူးပြန်ကြည့်ကြအဲဒီဘုရားဒုက္ခဝေဒနာလေးကနေကိုယ့်ဟာကိုကျင်းတာကိုပြန်ကြည့်တော့မှကိုယ်မရှိတာအရှင်းရှားဟုတ်ကဲ့ကိုယ်လုံးလာလေကိုပြန်ကြည့်တော့ဒါဖြင့်ကိုယ်ကိုမပိုင်ဘူးဆိုတာသူများပြောလာကိုယ့်ကိုပြန်ကြည့်လို့မပိုင်ရင်ကြည့်တာဘာဘုဒ္ဓံဒီကကိုယ်လုံးလာကိုပြန်ကြည့်တာနော်ဒါကကျင်းတာကိုပြန်ကြည့်ပါသုံးရတာကိုပြန်ကြည့်တော့ပြည့်ရဲ့ဘယ်မှာဓမ္မရရှိတာကမဲ့လိုက်တယ်ဒုက္ခဝေဒနာနဲ့မဲ့လိုက်ဘုရားကနဲ့မဲ့လိုက်မဲ့လာလို့ရှိသေးတော့ညံနဲ့ကပြန်ကြည့်ရင်မဲ့လိုက်ရှာလို့ဒါဖြင့်ကျင်းရတယ်မဲ့ရတယ်ဆိုတာကျင်းကျင်းကျင်းဒီလိုမျိုးကျင်းအများနဲ့ကျင်းနေရတာပဲအများနဲ့မဲ့နေရတာပဲလို့အများတို့ကသင်လို့မိစ္ဆာဒိဋ္ဌိဝင်လို့တာလေသင်စစ်ကိုယ်တိုင်ပြန်ကြည့်လိုက်လို့ရှိရင်အပြုံးဟာလည်းပြန်ကြည့်မရှိအမဲ့ဟာရောပြန်ကြည့်မရှိတော့ကျင်းလာတော့မြင်ပြီပြန်ကြည့်ရတော့မြင်ပြီဆိုတော့အရင်မြင်ပြီရှိတယ်ဒါကနောက်မြင်ပြီကလည်းအရင်မြင်ပြီမျိုးပဲလို့ဆိုရင်ကဲအဲဒီရင်းနေတာဒါတော့ဒါကမှတော့ဒါဆိုကြည့်ဒါကဒီကျတရိဌာနကလည်းကိုယ့်ကိုယ်မပိုင်ဆိုတာအခုဟောတဲ့တရားကငါကရိုးရိုးဟောတာကိုယ်ကိုယ်ပိုင်ဆိုရှင်းကမပြောနေတာမဟုတ်ဘူးသူကလက်ပြပြလက်ပြပြတယ်လက်ပြပြတာကငါပြောလိုက်တော့မရှင်းဘူးလားဒီကျုံးတဲ့ဒုက္ခဝိညာဉ်ကိုမိမိနဲ့နောက်နဲ့ပြန်ကြည့်လိုက်ချက်ကျုံးတဲ့မိမိဟာမိမိပိုင်လို့လားဟုတ်ဒီမဲ့ကြည့်ရင်မဲ့ပါလေနောက်ကပြန်ကြည့်လိုက်ချက်နောက်ကပြန်ကြည့်တော့ဉာဏ်ကြီးရဘောကဉာဏ်ကြီးရတယ်ကိုကမဲ့ဆိုရင်မဲ့ဝေဒနာလေးကလည်းဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာမှုကလည်းချုပ်တာလို့မမြင်ရဘူးမဲ့တာလည်းတတိတော့ပဲကြည့်တာလည်းတတိတော့ပဲအခုမဲ့တာရှားတယ်ဒီလိုသေတာပေါ်လာလို့ဆိုတဲ့ဒိဋ္ဌိရက်ဒီလိုဟာဒီလိုမကိုင်းလို့သေတာပေါ်လာဘာကြအခုပြောတဲ့အနတ္တအနတ္တဆိုတော့ကိုပြန်ကြည့်ဖြစ်လိုက်ဒါကပြန်ဆက်ဆိုလိုက်တဲ့အခါကျတော့အသက်ဟုတ်ဇီဝဟုတ်တော့မပိုင်လိုက်တာမပိုင်လိုက်တာငါဟုတ်လို့ဟုတ်လားဒါကလည်းဆိုတာငါဟုတ်ကြောင်းပြန်ကြည့်လိုက်လို့ရှင်းရှင်းဟာဆက်ကြောင်းဘယ်လိုရှင်းကြတာပဲဆိုတာပြန်ကြည့်တဲ့သဘောလေးပြိဋ္ဌာန်မှာပါလို့ရှင်းရှင်းဒီလိုဆိုကြတဲ့ဓမ္မတွေငါဟုတ်ငါဥစ္စာဟုတ်ဆိုတာဓမ္မကပဲပြောဓမ္မကပြောတော့ဘုရားကသဗ္ဗေဓမ္မအနတ္တဟေလို့ဓမ္မကပြောပါလိမ့်မယ်ဓမ္မအနတ္တပါလေမိမိကနာရှိလိုက်ရှိလို့ဒီဓမ္မတွေကအနတ္တကြီးပြောကြလို့ဆိုပြီးသဗ္ဗေဓမ္မအနတ္တပါဟုတ်လားသဗ္ဗေဓမ္မအနတ္တဆိုတာမရှင်းဘူးလားမိမိကနာငါပြောရင်တော်လာတဲ့ဓမ္မဟာကားတယ်အနတ္တဆိုတာအတ္တနာရှိနေတော့ပုဂ္ဂလိနာဝါရိတောဆိုတဲ့ဧကရမောကိသဂရဏတိဆိုတဲ့တိုင်းတဲ့ရုပ်စာလေးကဘယ်နည်းနဲ့မှရှာလို့ကြံလို့သိကြလမ်းတစ်ခါမြင်လို့အဲဒါကြောင့်ငါတို့တဏ္ဍမှာဒီပြဉ္ဏဘတ်ကိုပြဉ္ဏဘတ်ကရှိရလို့ရှင်းရှင်းအနတ္တပဲတွေ့ကြတယ်အနတ္တဆိုတာဘာလို့လဲမပိုင်ဘူးမပိုင်တဲ့ပုဂ္ဂိုလ်တွေကလည်းရှင်းရှင်းသိတဲ့ကိုမပိုင်ရင်အမေပါဖြစ်တယ်မင်းမင်းရောဒုက္ခရောဟုတ်လားသိတဲ့ကိုမပိုင်တာတွေကလည်းရှင်းပြည့်စုံဒုက္ခပဲလို့ပြောကြတယ်အဲ့ဒါမပိုင်တာဒီမနိုင်တာပဲမနိုင်တာတွေကလည်းဆိုလို့ရှင်းရှင်းတရားဝင်ကတော့ဒုက္ခရောက်တယ်မပိုင်နေတာပါလေအာရင်ဒုက္ခဒုက္ခတော့ဘယ်နည်းမပိုင်နေတာပါလဲဒါကြောင့်ဒုက္ခသစ္စာကိုမပိုင်နေတာဒုက္ခသစ္စာဟုတ်လားဘောကြဒါကြောင့်ဘုရားရဲ့ကံနဲ့ပြဉ္ဏဘတ်ကိုပြဉ္ဏဘတ်ကပြန်ကြည့်လိုက်လို့ရှိရင်မပိုင်နေတာဒုက္ခသစ္စာပဲတွေ့ရတခြားတော့မတွေ့အဲဒီပြည့်ကြလို့ရှင်းရင်မပိုင်နေတာဒုက္ခသစ္စာကိုနောက်ပြဉ္ဏဘတ်ကပြည့်ကြလို့ရှင်းရင်ဒီဟာရမတွေဒုက္ခသစ္စာကိုသေရီဆောရပိုင်နေနဲ့နောက်ကသစ္စာဆိုတဲ့ဉာဏ်နဲ့ပြီးလို့တောင်းခြင်းဆိုနိုင်တယ်။ယုံကြည်လား။ကြာကြည့်လေ
ဒါကြီးကလက်ပြတာလည်းမလို့ရမတောင်းမခင်ညာလေးပဲဒါကဝေဒနာတော့ငါတို့ကံဝေဒနာပေါ်လာတော့ဝေဒနာဖြစ်နေမရှိဒုက္ခဖြစ်နေတာရှိတပည့်ကဒုက္ခပေါ်လို့ဒုက္ခဖြစ်နေမရှိဒါပါရှိတယ်ဒုက္ခဖြစ်တယ်ရှိတယ်ဒုက္ခပေါ်လို့ဒုက္ခရလို့ကြည့်လိုက်တော့ပြည့်ပြည့်တဲ့ဒုက္ခကိုကြောင်းလဲပြီးတွေ့ရဥပ္ပခါလက်စားတယ်လို့ဘုန်းကြီးများကဘုရားကလည်းဟောတယ်တဲ့ဟောတယ်ဟောတယ်ဥပ္ပခါရလို့ကြည့်လိုက်တော့ဒါတွေ့ဒုက္ခဒုက္ခကြီးတွေ့ဒါကြောင့်ငါတို့ကံသဗ္ဗေဒနာသဗ္ဗေသင်္ခါရဒုက္ခဟုတ်လားသံခိတ်ကလည်းပြင်စုပါရနဲ့ခန္ဓာပြီးဒုက္ခသမဆက်ကြတယ်ခန္ဓာငါးပါးဒုက္ခကြီးပေါ့ကွာတဲ့မင်းတို့ဘာမှသိနေပါနဲ့တော့ဆိုတာမတော့ဘူးလားငါကတော့ပါဠိတော်နဲ့ကြည့်ရင်တော့သဗ္ဗေသင်္ခါရဒုက္ခမင်းတို့ကံပေါ်လာတဲ့သင်္ခါရတရားဒုက္ခမလန်းဆုံးဘူးကွာမဟုတ်ဘူးလားဒီစိတ်ကပြင်စုပါရနဲ့ခန္ဓာပြီးဒုက္ခမင်းတို့ကံခန္ဓာငါးပါးလာခြင်းငါးပါးပါကွာခန္ဓာငါးပါးမလာပါဘူးဒုက္ခလာပါလိမ့်မယ်မပြောဘူးလားမကြီးပြင်းမှလားဘာလာလဲငါတော့အပြည့်လန်းဆုံးတော့ဒုက္ခလန်းဆုံးတော့ရဒီသုတ္တမှာလည်းငါဘုဒ္ဓံကလည်းတော့ငါအခုပါဠိတော်ရင်းနဲ့ရှင်းနေပြီးကြတာငါတို့ငါကသင်္လာအောင်တတိကံကြီးပြောလိုက်တဲ့အခါကျတော့ဘာလို့ပေါ်လာတတိသာဝရိယဆိုပညာနဲ့ကြည့်ဖို့ဟုတ်ကြဘာလာတော့နော်လာကျင်လာလားခင်ဗျားတို့ကနာမှာလောကီကမလာသေးပါဘူးလောကီကလာမယ်ဒီလောကီကိုသူပြရတယ်ဒုက္ခကြီးပဲဟုတ်ကြလားငါကငါရဲဘုဒ္ဓံကဓမ္မနိကဓမ္မဂရိဆံဆိုတာဒုက္ခသစ္စာမြင်ကိုထောင်းဓမ္မနိကဓမ္မဂရိရှင်းပါရဲ့ဒါကြောင့်ဝေဒနာမတွေ့ခြင်းနဲ့ဒုက္ခတွေ့ပြီဒုက္ခမတွေ့ခြင်းနဲ့ဥပ္ပခါမတွေ့ခြင်းနဲ့ဒါကြောင့်ငါတို့ကနာမှာခြင်းနဲ့အကျဉ်းအချင်းတဲ့သံဃာကျင်ကဒီစုပါရနဲ့ခန္ဓာပြီးဒုက္ခသံဃာကျင်ကအကျဉ်းချုပ်နေမှာလုံးပြောရလို့ရှိရင်ကွာတဲ့ဆိုရဒီစုပါရနဲ့ခန္ဓာမိမိကံမှရှိနေရစု၅ပါးအချင်းဒုက္ခသစ္စာလို့တော့မင်းတို့အကျဉ်းချုပ်တာမှတ်လိုက်ကြတော့ဆိုတော့သင်္ခါမနှင်းနာမကလမ်းကြည့်ရင်ဘာကြီးတွေမသိဘူးမေဒုက္ခကြီးမလို့လည်းမတန်ဒုက္ခတွေတော့မတန်ဒုက္ခတွေတော့မမျိုးဒုက္ခတွေတော့အကုန်ပြေးကုန်ပြေးကုန်ပြေးကောင်းမပြေးပြန်ရှိဘူးလုံးမလားအဲ့ဒါဒါတော့ဒီတဲ့ဒီကတော့ဒီတဏ္ဍာပါဤဒုက္ခတဏ္ဍာမှာဒုက္ခသစ္စာကိုတဏ္ဍာမှာမေဃသစ္စာကနေပြီးကြည့်လိုက်ပြီးဒီမှာဖြင့်သုံးဏ္ဍာဒိဋ္ဌာသောနာတာဆိုတော့ဘုရားဘာဟာလာကုမလာနေဒိဋ္ဌာဆိုတော့လောကသမုဒယတဲ့ကလာနေရလားဘောနာတာရောအဲ့ဒါကဘာရမလို့တဏ္ဍာပါကနှစ်နံပါတ်ကရှိခဲ့ပြီးရှိတော့သုံးနံပါတ်6ပြောကြောင့်လေးနံပါတ်နိရောဓသစ္စာပေါ်တယ်ယုံကြည်လားတဏ္ဍာမှာဒုက္ခသစ္စာကိုနှစ်နံပါတ်ဘာကြည့်တယ်နှစ်နံပါတ်မေဃသစ္စာကြည့်တော့သုံးနံပါတ်အဘိဓါချုပ်တယ်ဘိဓါချုပ်တယ်လေးနံပါတ်နိရောဓပေါ်ဟုတ်လားဓမ္မနိရောဓနိဗ္ဗာန်ကိုရာဂခေနိဗ္ဗာန်ကိုသုခါရကတက်ကြတာနော်ဘောဂခေနိဗ္ဗာန်မောဂခေနိဗ္ဗာန်လို့ဆိုထားတယ်ဒီအဲ့ဒါလည်းမရမှာတော့သုံးနံပါတ်ဒုက္ခသစ္စာကိုနှစ်နံပါတ်ကရှိခဲ့ပြီးရှိတော့သုံးနံပါတ်သမုဒယဒုက္ခဆိုတော့ချုပ်ရလေးနံပါတ်နိရောဓနည်းမှကြည့်ရပါတယ်ဘယ်လောက်ဖြစ်တယ်ဒါကရောရပြောနေတယ်ခင်ဗျားတို့တော့တန်ဆရာနဲ့မနီးနဲ့ငါတို့ဒီအပူရန်ကြီးကြီးလာတာဒီခါကျနောက်ခါကိုကြာမရှိတဲ့ဒီကအပူလည်းတရားဖြစ်တော့ကြငါတို့ဒီကအပူလည်းရှာနေတာရှာလာခယခုအပူလည်းတရားတွေ့ခဆိုပြီးကြတာဒုက္ခအမျိုးကောင်းခန္ဓာကိုယ်လုံးကလက်ကဒုက္ခဟုတ်လားငါမျိုးမရှိရနေတာကဒါကတော့အပူလည်းမလာလို့သိငါတွေရှာနေအဲ့ဒါကိုနောက်ဆုံးနေကြတယ်သိငါလည်းဆက်လန်းနေတာပဲအပူလည်းမလာဆိုပြီးကြတာအိမ်ဆောက်ပြီးသာဝယ်လိုက်တယ်အိမ်ကမကာကွယ်ရင်ဖြင့်ကြာကြီးယောဂရပြီးပြင်းကြီးရဲ့ဆိုပြီးအိမ်ဆောက်ပြီးကြတာအိမ်ကခန္ဓာကိုယ်ကြီးကာကွယ်လိုက်ဆံလိုက်ပြီးဆောင်ပြီးရှင်နေထားတဲ့ပြည်ကလာဘယ်ရောက်တယ်ပဲမျိုးပြီးတဲ့တန်ရနာနာစုပုံပြီးဒီလိုမျိုးရင်သူကြွသွားလို့မယ်ဆိုပြီးစောင့်ထားလိုက်တာဒီကြားတဲ့စိတ်အပြည့်လုံးကတော့ကာကွယ်လိုက်တယ်ဒါဖြင့်ဆံလန်းတော့ကိုမကြဘယ်လိုနာတော့တယ်အဲ့ဒီဆံကြားကအသက်သက်သွားလို့ဘုရားမှာဘုံကြီးပြလုံးလို့လားအဲ့တော့ငါတို့အပူလက်ရှာလိုက်ကြတော့ဆိုင်းနဲ့ဒါကိုပြီးအပူလက်ရှာ
ဒီလုံးကကာကောပြီးပြေးလို့ရှာအိမ်ဆောက်ပြီးကာကောပြီးပြေးလို့ရှာငါတကားရှိပြီးကာလာဒီငါသားလို့ရှင်နေမျိုးကလွတ်ပြီးအပြေးလို့ရှိရဲ့နေမျိုးကမနည်းလို့ရှင်ဖြင့်ဝေငါမြအပြေးလွတ်ခဲ့ဒီငါတကားနဲ့လည်းအပြေးလွတ်ရှာကြလူညာနဲ့အပြေးလွတ်ရှာကြလက်ကြရဲ့ဟောပြီးတော့ဖြင့်အဲ့အပြေးလွတ်ရှာခဲ့တာကြံခဲ့ဘယ်စကားနဲ့လမ်းကိုဘယ်ခါကြောင်းမှမဆိုင်ခဲ့တဲ့ဥစ္စာဒီအခုဖြင့်အသေးလေးလမ်းကိုဖြင့်ငါတို့ကြက်လမ်းပါပြီဆိုတော့ဥစ္စာကျွန်တော်တို့သိနံပါတ်ကိုသိနံပါတ်ကရှိမြတ်ကသစ္စာငါတို့လားသိနံပါတ်ကဒုက္ခသစ္စာသိနံပါတ်ကသိနံပါတ်ကလာတယ်လေးနံပါတ်ကလာတယ်ဒီရောပေါ်တယ်ဆိုတော့မိစ္ဆာဆိုတာမဟုတ်ရမနာမတရားဆိုကြာပြီးတိတ်ကိုရှားလို့တော့ဆိုတော့အပြေလို့ရှားတာခုမှတွေ့တယ်တော့ဘာကြရှိပြီကမှအပြေလို့တွေ့တာဟုတ်။ဒါနဲ့ဒီဝန်ခံရှားပြီးတိတ်ကိုရှားလို့တော့ဆိုအပြေကိုကြားရမ်းရှားဟုတ်လားဒါနဲ့ဒီဝန်ကြားရမ်းရှားတန်ကြီးရထားကြတဲ့အခါမှာအပြေကြီးဒီကကအပြေလို့ဝင်လိုက်ဒီလိုမျိုးဟုတ်ကဲ့ကျွန်တော်တို့အပြေလို့ရှားလာတာမျိုးရရှားလိုက်တော့အခုတော့ရှားတယ်အပြေလို့မတွေ့ဘူးအလုံးလုံးမှာပဲကျွန်တော်တို့ဇောကောင်ဖြစ်နေတယ်မြင်ရတာနဲ့ဆိုတာဒါမှမြင်းကနေတော့မလိုတော့ဘူးဝိလားဒါကကိုယ်လုံးလမ်းကိုဖြစ်တဲ့ဒီလိုတစ်တလုံးစာရံတွေ့ကြဘူးတတန်များလုံးစာရံတွေ့ကြဘူးအပြည့်ကြီးပြည့်လို့ရှိရင်လက်နှစ်တန်းဟုတ်လားအရယူတော့မယ်ဆိုပြီးတောင်းရှင်ဒီလိုကျင်းရမယ်လုံးလားငါတို့ဒီလိုရှားလာတော့ဘယ်လောက်ရှားဒါမျိုးအဲ့ငါဆုံးလုံးနဲ့ထောင်ပြီးကငါထားတာအသေးလုံးနဲ့ထောင်တော့တာဆောင်းနေကြရင်ဆုံးရပြီရောအသေးလုံးပြရလားဆိုတော့ဆောင်းနေနာလာအသေးလုံးကနာလဲနောက်ကြတော့ဆောင်းပြည့်ညရေဝင်ရရှိတယ်ဆုံးရှိလကားပဲဆိုပြီးသိလို့ကြားရမှာဆောင်းပြည့်အသေးလုံးညာလည်းပြင်လို့သေးတယ်အပြီးပါကိုကြီးသိလို့လည်းကိုယ်ကဆံထားလို့ဆိုတော့ဘယ်နည်းဒီကြားရတဲ့ကတော့ဗတ်ပြည့်ဟုတ်ဆောင်းမသားပေါ်လာတယ်ဘုရားအသေးလေးဆံရတာလည်းဆံကြီးမှန်တော့အသေးလေးပြန်တွေ့အဲ့ဒါကခင်ဗျားတို့ငါကရှာခဲ့တာအချင်းရုံရှာခဲ့ကြတယ်လို့ပြောတယ်နော်ရုံရှာခဲ့ကြတယ်လို့ပြောတယ်ဒါလည်းရုံရှာခဲ့ကြတယ်လို့ရုံနာဒီငါရောဒီပြဿနာမှာတော့ဒီလိုလုံးရနေရတာမိတ်လိုက်ဆိုတော့မဆင်းနေရဘယ်မှမဆွေးဘူး။ကြောင်ကြရတယ်မျိုးဆွေးကြရတယ်မျိုးကြောက်ကြရတယ်ဒီကြောက်ကကြီးလေ။ဟောဒီကြီးရတဲ့ဒီဝိရှင်လေးတွေသင်္ကြန်တော့ဘာမှမပြောပါမလားတော့ဒီလိုမျိုးမင်းလာပါဘူးဆိုပြီးဆက်တယ်။မြေရောပြမနေလို့တော့ပါဘူး။ဒီညာရဲ့ဒီမျိုးစင်ကဒီညာရဲ့သင်္ကြန်ဆန်းကဘယ်မှမပြောပါမလားမြေရောပြမနေတော့ပါဘူးဆိုဆက်တယ်နဲ့ပြောတယ်ကဟောရောက်သွားတယ်။ဒီလိုကြောင့်အားထခုံပေါင်းကြတာတင်။ဒီလိုလောက်ဒီခုံမျိုးခဏတော့ငါတို့ကအပြောလုံးငါလို့သံဃာရှာရှိတွေရှာအတော်လေးတွေရှာကြ။ကျောင်းတွေရှာကြဆေးတွေရှာကြ။တိုက်ရကြတယ်ငါတို့ကားတွေနဲ့တာဖို့ကြ။နောက်ဆုံးလို့ဆိုအပြေးပြန်ကြ။ကျောင်းကျဘောပြန်ကြ။ဒါလည်းယုံကြည်နေလို့ပြည့်။ယုံကြည်နေလို့ပြည့်။မြင်လို့ခါတယ်တော့ဘယ်ရ။ငါတို့ကအကျိုးလေးရှာကြတာပြည့်။အကျိုးကတော့ပြန်ရ။ဒါကငါတို့ဒီကားလို့ဆိုလို့ရှိရင်မျက်စိလည်းလမ်းနာပြီးဒီကားကအချမ်းတတ်ပြီးဆိုမှဖြင့်အကျိုးလေးရှာကြအကျိုးပြည့်။အနာလက်ကလေးရှာလိုက်ကြ။အစင်းလက်ကလေးရှာလိုက်ကြ။ဘုရားလည်းဒီရှာရတာငါလည်းဒီသူတောင်ဒီလာလေးသူချင်းနာငါတို့တောင်းတာဟုတ်လားအကျိုးရှင်းပြီးသွားပြီ။ဒါကမျက်စိလည်းလိုက်တာ။ငါတို့ရုံနဲ့ပါရှိတယ်။ဒီလိုမျိုးတကားတော့မြေကမင်းကြီးကြတော့ခုံလိုက်တယ်တကားတော့ရ။အေးကြတယ်။ဒီလိုကပြေလိုက်ရှာခဲ့ကြတာဘယ်လောက်ကြာ။ကြာလာတယ်။အသာရင်းနဲ့ပြန်တွေ့။ဒါဖြင့်ရုံခုံချင်းငန်းနေရှိတယ်။ဒီလိုတော့ပြန်သူလက်အောင်ခုံနေရတယ်။အဲဒီမှာလည်းငါတို့လက်ရှိတော့ဖြင့်အသေးလေးလမ်းလို့ဖြင့်ခင်ဗျားတို့မြတ်မှန်းကိုတဲ့။ဒါရင်းလား။ငါဆိုရင်ဒါအသေးလေးလမ်းကိုမြတ်မှန်းပေါ်လာတယ်။ဒါလည်းငါတို့ကငါတို့အစာကြီးစာအသေးကြီးပို့ပြီးငါတို့ကသေချာသေးပြီးအများရှာ
ငါလက်ရှာငါတွေ့အစင်းရလက်ရှာကငါတို့ရှာမှားပြီးဒီကရနေခဲ့တော့အဝေးရှာပြီးနေငါကြလားပြီးတော့သမာဆုတ်တဲ့နေရာမှာအပြည့်လို့ရှိတာဘာလာဘူးလားသမာဆုတ်တဲ့နေရာပါလာလို့ဘာလို့ငါရငါတော့ပြုံးတဲ့စိတ်ကလေးတွေကလည်းဆိုလို့ရှိရင်ပြန်ကြည့်ကြသမ်းပါဦးမရှိတာကလည်းကြည့်တဲ့ဉာဏ်ကြီးကဒါကြောင့်ဘုနောကနေပြီးကာလပိဿဝရိယဆိုဉာဏ်နဲ့ရှိလိုက်တဲ့အခါကျနောက်ကတပည့်လောဘတွေလာခဲ့ရတာအဲ့ဒါချုပ်သွားဒီချုပ်တာဒီကားလို့ဆိုရင်ဒါကငါတို့ဒုက္ခရေကောင်းကိုချုပ်အုံနာကြီးရေကောင်းကိုချုပ်အုံနာကြီးရေကောင်းကိုချုပ်တဲ့အခါကျတော့ဥနာတိဖြင့်တောက်ရရှိသေးတယ်ဥနာတိဖြင့်အမြဲတမ်းကပြတ်ပြီးတော့ဆိုပြီးကြတာဒါကငါတို့ဒါကဥနာကိုလို့ရကြီးကိုဒီနာမလုပ်ခဲ့တာဒီနာမအေးရတယ်လို့မင်းနဲ့ဟုတ်လားသောကနာတော်အနန္တတံမေစက်ပြအိမ်မက်တံမှာမမြင်ဘူးသူ့ဆိုရင်ညလာနိဗ္ဗာန်နဲ့မြေဝနလာဝန်ပေါ်တဲ့ကျင်းတဲ့ကျင်းကျင်းနေနေညီရမ်းနေတဲ့နှလုံးသွင်းတာမဂ္ဂဒုက္ခသွားလိုက်မြေဝနလာဝန်ကြီးတမဥနာကိုလက်တာကြီးမြင်လာတာတော်ရဖြစ်တာမဂ္ဂဒုက္ခရာပြောလို့ရှိရင်ဥနာကိုလက်တာကြီးမြေဝနလာဝန်ကြီးမကသူစားစားကြီးခုနကတည်းကလက်တဲ့နေရာဒီနေရာကိုလို့ပြောတယ်ပရာဇတ်တာနဲ့ဝိညာဉ်တယ်လည်းကြရင်အမှန်ကိုတည်းကအမှန်တရားကအကျိုးဆုံးတယ်အလုံးစုံသောတိခံရတဲ့ဆိုမနာမှုကငါတို့ဝင်ရရတယ်ဒါကြောင့်ဒီငါတို့မြင်ငါရတာရှိရတာကဆိုတော့ဒီကဆုံးတာဝိညာဉ်ဒီငါတို့ဘယ်လိုခံရလာရလဲဓမ္မဝိညာဏပေါ်မှာသင်္ဃာဆင်ရဒါကြောင့်ဓမ္မဝိညာဏတလုံးရှိရလို့ရှိရင်ဇာနဲ့ဒါရဝေဒနာစိတ်ဓာတ်တွေဒါဆိုရင်ကုန်တာတော့မျိုးကြတော့တော့ကြဒီလိုဖြစ်နေဖြစ်ကြဓမ္မနုပါဒနာတိခံဒါတိလည်းအကုန်ပါတော့ရှင်းတယ်အဲ့ဒါကိုဒါတော့အထူးတလို့ဝေဒနာကြော်ပြီးဝေဒနာကြော်လောက်ကြစမ်းတာဆိုတော့ဘုရားအထူးတိုက်ဝေဒနာလိုက်တာတော့ငါတရားဓမ္မတွေဝေဒနာကြော်လားဆိုတော့ဝေဒနာဖြစ်တာဒုက္ခဝေဒနာဖြစ်တာဒါကဉာဏ်နဲ့ကြိုက်တဲ့ခါကအဖြစ်ပြတာတွေ့တာတော့ဆိုတော့ဝေဒနာမလို့ဝေဒနာကြော်တယ်ဒါကြအဲ့ဒါဝေဒနာရောလို့ဆိုတဲ့ခါကျတော့မှဘယ်လိုကဝေဒနာကြော်တဲ့အတွက်အာယုရဲ့နိဗ္ဗာန်တစ်ခါလေးမှောက်ပြီးကြတာကဒုက္ခယူဝိသုမှာသင်ကြားလိုက်တာဒုက္ခယူဝိသုမှာသင်ကြားလိုက်တာတော့ဆိုတော့ရှိဒုက္ခယူဝိသုကိုဆိုတော့ကြားပြီးဒုက္ခယူဝိသုကားတော့ဆိုလို့ရှိရင်သူတို့နဲ့အာရုံဒီပါတဲ့ညီကောင်များရှိအနာဂတ်ကြီးဩရမကိုပြောလိုက်တာဆိုဩရမကြီးခန္ဓာကြီးလက်ရှိများငါရင်နဲ့ကြည့်လာပြီဩနာနာပြန်ကြကြတော့မှာပဲဉာဏ်နဲ့ကျင့်ဘယ်မှာလဲငါရဲ့ငါလည်းကလေးလေးတွေရှိတယ်ကွာတို့ကလေးကလေးလေးကဩနာကြီးမကားကြနိုင်ဘူးကြအဲ့တော့ငါဩနာကြီးလေးကရှာအောင်ပြီဉာဏ်နဲ့ကလေးလေးကဘယ်လိုလဲတော့ဆိုပြီးကြတာတော့ကလေးလေးကမြင်နေတော့တဲ့ဉာဏ်နဲ့ရတဲ့အခါကျတော့ပြန်သူတတ်ပြီးကြတော့ကြားတယ်ဝိညာဉ်တွေကအထုဝိညာဉ်တွေကအထုလေအဲ့ဒီဝိညာဉ်တွေအထုပြီးကြတာမျိုးတော့ဒါလည်းသမားတွေပါလေရင်းဖြစ်တဲ့ဒီလည်းမြင်မနာမထိုက်ဘူးဒီလိုမြင်ရလည်းမနာမထိုက်ဘူးလို့ဟုတ်လားဒီကကငယ်ကြီးကမြင်တော့ဒီကမြင်ရတော့ဆိုတာကိုပြောထားတယ်အဲ့ဒီမြင်ရလည်းမပြီးလို့ဖြစ်တဲ့ကြောက်တဲ့ခါကိုတခါတော့ပြောလိုက်ကြအောင်လို့ဆိုတာကပြောဘူးလားအဲဒီဖြစ်တဲ့ကြောက်တဲ့ခါမြင်ရလည်းပြီးလို့ဝိပရိညာမဒုက္ခဝိပရိညာမဒုက္ခသစ္စာဆိုဝိပရိညာမလက္ခဏာဒုက္ခသစ္စာကိုလည်းရောက်ပြောလိုက်ကြအောင်ဆိုတော့ဝေဒနာနဲ့တက်လာတဲ့အချိန်မှာအာရုံနဲ့အာရုံကလည်းသင်ပြီးတော့ဟုတ်လားအဲဒီတော့မှဝိပရိညာမလက္ခဏာရောက်မှမဂ္ဂသစ္စာဆိုတော့အမြင်ပေါ်မှာဘူးကွာအဲဒီတော့မှဒီတူရကြီးကတော့တန်ခါရောက်ပြီးကြတော့တရားထုတ်များတော့လဲအတူတူတော့ဖြစ်လို့မညာမရဘူးဖြစ်ရှိလို့ရှိနေပြီဒီလိုတွေတော့နေနေရင်းနေတာတွေတော့တွေ့နေပြီခဏစိတ်ဒုက္ခပြဒုက္ခမတွေ့ဘူးဘုရားဉာဏ်မှာဒုက္ခရမမြင်လို့ဒီလိုကြီးကြီးကလာနေတော့ခါတော့သူ့အကျမ်းတိုက်ဆိုင်ရင်တော့ဘယ်လိုလုပ်လာလဲဆိုတော့ခဏဒီလိုလေးရလဲထားတဲ့ညီရမင်းကအကောက်ပြန်နေတဲ့စိတ်ပေါ်လာမတော်လို့ငငန်းတော်မှာတရားထုတ်လို့ငေါ့ကိုရတာလို့ရမ်းတာဖြစ်တော့သိတာမရှိဘူး
မပြောလို့ရင်းနေတဲ့လူဆက်ကြတယ်ဆိုလို့ချင်းဒုက္ခတဲ့ကလေးလေးကိုသူပြန်ပေးရမယ်အဲ့ဒါဒုက္ခကားလို့ဆိုရင်အမျိုးစင်းရတာဖြစ်မှာပဲပြန်ရောက်ရလို့ဖြစ်အမှန်ဆိုရမှာပဲအဲ့ဒါလူပါဆက်ပြောက်သွားလို့ချင်းဒီကလေးလေးကိုတိုင်ရဲကျန်လုံးကတော့ကောင်းလူပါပြောက်မှကလေးလေးကိုကိုယ်ပိုင်ဖြစ်သွားတော့ဘာတရားနဲ့ဘယ်လောက်ကြောက်စရာကောင်းတယ်ဆိုတော့ရင်းကြတယ်သူ့ဆိုကြသူ့ကြခဲ့တာတောင်မှသူ့ချတယ်ဘုရားရေကဘုရားကမပြောလို့လူဆက်လာတဲ့လူရှိတယ်ဒီဆိုပြန်ပြီးပြန်ပြီးရတယ်ဒီကမှာအများနဲ့ဆင်းရဲလိုက်ချင်တော့ဆိုပြီးကြလားအပေပတ်မှာပဲဒါမှကိုယ်ပိုင်ဖြစ်မယ်ဆိုပြီးကြလားလောဘကနောက်ကနဲ့ဒီလောဘဆိုတော့ပြောရင်ကျင်းပြီးတော့ကောင်းတာကောင်းတာလားသင်နေရည်ဒီလိုကံနဲ့ရရင်အရေးကြီးပြီဆိုတော့ဘုရားကြီးကိုညငါးဓမ္မတစ်ထောင်လောက်ညငါးလောက်ဆက်တဲ့ဒီကလားမင်းတို့ဘုရားရှင်ကမင်းတို့စားရအောင်မယ်သူကအဲ့ဒီသူကရင်တော်တဲ့တရားထုတ်နေတာအသက်ဆုံးရှုံးလို့ကြည့်ကြလို့ရှင်းတယ်ဒေသဆုံးရှုံးရင်မင်းတို့လိုတော့ကြည့်ပြီးတစ်ထောင်ကြီးတိုးလာမယ်ဆိုပြီးကြတော့တောင်းရှင်ဓမ္မတွေဆက်တယ်ဒါနဲ့ဓမ္မတွေကမင်းမလို့တော့မောင်းဆနေကြောင်းကောင်းတော့ဘုရားညကြီးပေါ့ကွာကြောင်းလိုက်တော့ဘယ်လိုမထားပါဘူးဘုရားကအဆုံးမထားပါဘူးဒီလိုကြည့်ရင်မထားပါဘူးဘုရားဆုံးဘုရားကလည်းငါရှိရဆိုတော့မောင်တို့ပါပါလိမ့်ဝိုင်းရရှိကြ။နောက်တော့မတော်ပါဘူးကမင်းကဝိုင်းရှိနေဖို့မလိုတော့ပါဘူးမင်းကဘာလုပ်လဲဒီလိုရောစင်ရကမှဒီလိုကငွေရမှာဖြစ်တယ်။စင်ရကမှလည်းဒီလိုဒီကခိုင်းတာတော့ဆင်ရခိုင်းတယ်ပြောတယ်။ဒါကင်တော်လို့ဆိုလို့ဆိုတော့ဒါသူဆိုတော့လည်းကောင်းတယ်ဟုတ်လားဒီလိုမျိုးရရှိလာတဲ့နေရာမှန်ပြီ။ဒါဖြစ်အမှန်မသိတဲ့တရားကိုအမှားကြီးကြောက်တုံးနေတဲ့တရားကိုမဂ္ဂသစ္စာနဲ့ဖြတ်ရလို့ရှိရင်ဘယ်မှန်သိတော့မှာလဲဆိုတာမသိနိုင်ဘူး။အဲ့ဒါကအမှန်တရားလို့ဆိုရင်သစ္စာမဂ္ဂကအကြောင်းသစ္စာကမှန်အကြောင်းမှန်ကိုသိမှသာရင်သမုဒိယသိတာအကြောင်းမှန်ဆိုတော့မဂ္ဂံဒေလာမကလည်းအကြောင်းမှဆိုတော့သမုဒိယသိတာသိတယ်။ဒါကြောင့်အကြောင်းမှန်ရဖို့ယူပေါင်းနေတဲ့တရားတရားရုံးဒါကအကြောင်းမှန်ကြရပြီအကြောင်းကသမမကမှန်ရသစ္စာဟုတ်လားအဲ့ဒါမဂ္ဂသစ္စာဆိုတော့မုန်းဆောင်ရောက်ကြောင်းအမှန်မှန်တယ်ဗျာဟုတ်ကဲ့အဲ့ဒီကြောင်းမှန်ရတဲ့ကာလပတ်လုံးကျင်းအကြောင်းမှကြီးဟာဖြင့်ဒီညတိုက်ခြင်းဒီညပြည့်ပြည့်ခြင်းပြည့်ရဆိုခြင်းလင်းခြင်းတောက်ခြင်းဆိုတဲ့အကြောင်းမှကြီးလားနေမှာအကြောင်းမှန်ရတဲ့အကြောင်းမှရတယ်မလားဒါဖြင့်တရားဓမ္မတွေအကြောင်းမှနဲ့အတူတူနေရလို့ရှိရင်အကျိုးမှတော်သွားရမယ်ဆိုတော့ညင်းလို့ဒါဖြင့်အကြောင်းမှကိုဖြင့်အကြောင်းမှနဲ့တတ်မှတာလည်းအကြောင်းမှပြေတော့မပေါ့ဒီလိုစဉ်းစားတာဟုတ်ပါလားဟုတ်ကဲ့အကြောင်းမှနဲ့မဟုတ်ဘူးအကြောင်းမှကအမှုရဖြစ်ဒါဖြင့်အကြောင်းမှခန္ဓာကိုယ်ရဲ့ရောက်ရင်ဖြင့်အကြောင်းမှပြေအကြောင်းမှခန္ဓာကိုယ်ရဲ့မြောက်ပြီးအကြောင်းမှမပြေဘူးဆိုတော့အကြောင်းမှရောက်တာအကြောင်းမှပြေမှာဖြစ်နေတော့အကြောင်းမှမဂ္ဂသစ္စာကိုဖြစ်တယ်ဓမ္မကိုယ်တော်ရအောင်လို့ဆိုရေးကြည့်ဒီလားဒါကဝိရိယဆင်းရဲဒုက္ခရဲ့ဆံမှာအကြောင်းမှမရသေးတော့ကိုအကြောင်းမှနဲ့ပဲသင်ဆက်လိုက်ဘုံရဟန်းကဖို့ဒီတခါတော့မြတ်ထုတ်လိုက်တောင်းဆုံးလို့ဒါအကြောင်းမှမဂ္ဂသစ္စာမရသေးတော့ဒါကြောင့်အရိယာများကြတော့သောတာပန်ကကြည်လိုက်တယ်ဆိုရင်အကြောင်းမှသောတာပန်လောက်ဆက်လိုက်တယ်ဆိုလို့ရှိရင်ဘုရားဆရာတော်ကအသက်တွေခံတော့မဆုံးနဲ့မတတ်ဘူးသိပါဘူးလားအကြောင်းမှရတာလေရှင်းမလားကျောင်းမှရတာတော့ခါကြတာလက်တွေခံမဟေးငါးပါးပြီလားဆိုတော့လက်မခံဘူးဆိုတော့ဗာလိကလည်းပညာကနာတွေဘုံဘုံတော့လားအဲ့ဒါဘာရလို့ဒီဥစ္စာညောတာလဲအကြောင်းမှရလို့ညောတာဒါကြောင့်သမတ္တမိဓမ္မသမတ္တမိကသမတ္တမိဓမ္မမိမိချမ်းနေတဲ့ကျိုးမျိုးစုံလုံးသက်ခါနဲ့လာရလို့ရှင်စေစမ်းဖို့ကျိုးမျိုးကလာတတ်ဖို့ဖြတ်ဖို့ဆိုတော့ဝေးလို့ကွာဘယ်လောက်ညာဖုတ်တယ်အဲ့တော့ဒီမျိုးကလာလို့ဆိုရင်ကျိုးမျိုးကဖတ်တယ်မရဘူးကြီးကကျိုးမျိုးကဟာဒါကြောင့်မမရသေးတဲ့ပုဂ္ဂိုလ်မှန်ရလို့ရှင်ဖြင့်အကြောင်းမှားကြီးကအနာကိုယ်ကအမှုပြရတယ်နဲ့သိပြီးကြတာဒီကံမှမရှိရင်နောက်ကမှားလို့နော်ဒါကြတော့ဒီကတိကောင်းနဲ့နောက်ကတိမထားတာမှားလို့မှားလို့ရှိရင်ကြောင်သွားတယ်ဟောဒါဖြင့်
အကျမ်းသားကိုလက်ကိုင်ထားတဲ့ပုဂ္ဂိုလ်ဖြင့်သံဃာရှိမှဒလကြံကြောက်ကြတယ်လို့ကြပြီးသွားခြင်းလို့သွားလို့နေဆိုတော့မြင်လို့ကိုသိလားဒါကအကျမ်းသားကိုစောင်းနိုင်တဲ့ဒါကအကျမ်းသားသတ်နိုင်တဲ့တရားအချင်းသမာကမှန်ပါဟုတ်လားနောက်ကခရီးပြစ္ဆာကမှန်ပါဆိုတော့နောက်ကကအကျမ်းနဲ့ဆိုအကျမ်းမှန်ရတော့မှဒါရင်းရင်းအကျမ်းမှားကြီးတာသိတော့တယ်သူကကြတာဒါကြောင့်သိတဲ့ကိစ္စရအောင်မလို့ဘာလို့ကံကမ်းတာလဲဆိုတော့ဘာလာလို့ဘာလာလို့အကျမ်းမှန်နောက်ကပြစ္ဆာရမှာအကျမ်းမှာလည်းမရပြစ္ဆာပြောရမှာမြတ်ဘုရားဒါကြောင့်ဒီကမကျမ်းမှာတရားတော်ကြီးသင်များတော့လဲနောက်ကမှာတဲ့တခါလဲများလို့ဖြစ်နေတယ်အတော်ကကြီးလို့ဖြစ်နေတယ်ဒါကြောင့်ငိုးဆိုလို့ရှိရင်အကျမ်းမှာလေးရှိနေတယ်မတရားသေးလို့ရင်းနေလားမတရားသေးလို့မနုဿာမီရောကြီးဟာဒီကံကောင်းမှာအခိတကဘာနာရေးကြီးတာတောင်ရင်းကြီးခွန်မြတ်သွားကြမနုဿာမီရောရင်းနေအကျမ်းမှာမသိသေးတော့လေအကျမ်းမှာမရသေးတော့အကျမ်းမှာကရှိကြမ်းနေတယ်ကြံနေသေးတော့ခေါ်လို့ကြံနေကြဒီကြရှိသေးတယ်ဘောရှင်ချက်ဘောရှင်ခံရတဲ့ဓမ္မဒီလိုအဂရိကဒါနဆိုတော့ဆင်းရဲတဲ့နေရာဆုံးကြံကြည့်ရနိုင်တယ်ဘဝကံဒီကြံဉာဏ်ကောင်းပြီးဒီလိုကြီးဆင်းရဲတာဓမ္မဘုံပြန်ရောက်အကြောင်းမှန်ရသေးလို့ရှိရင်သိချသေးတယ်ရေးတာချင်းဒီကမျိုးကြီးနေကြပါလားဆိုတာပေါ်လာမလားတော့အဲ့ဒါကျွန်တော်တို့မကြောက်ကြတာနဲ့မကြောက်ကြတာနဲ့ဆိုတာတကားချင်းရှိတဲ့ကြောင့်မညံနေမရသေးတဲ့ကာလပတ်လုံးသိနေနေတော်လိုက်ကြလားပြရတယ်မလားမဟုတ်ဟုတ်ကလားဒါလို့ဆိုပြင်းမလားကြလားပြရတယ်မလားမဟုတ်တော်တော်လုံးလည်းကနေဒါကြီးကဒီလိုလိုက်ကြတော့အားရလည်းရှင်ဘုရားဆံရတာဒီလိုနေပြင်းတော့ရှင်ဘုရားပြန်မှနေရမှာဖြစ်တော့ရှင်ဘုရားကပါဆိုတော့တော်ကြီးကတတ်တာဒီရမှာတော့မကြောက်ဘူးအမှန်ပါပါဒီလောကဘက်ကမောမဖြစ်နည်းနဲ့ဒီရမှာသူကြောက်ဒါဖြစ်ဘာကြဒီစိတ်ကမတော်တော့ဒီမှာတော့ဒီမှာပါတော့ကြတယ်ခန္ဓာရဆင်းရမယ်ဆိုတော့ပြီးပြီးရတယ်ဒီလိုလေလောကဘက်ကမောရတယ်မျက်နှာနဲ့မပတ်ခြင်းနဲ့သိချင်းစုသိသွားမယ်တဲ့လောကဘက်ကများရှိရနေပြီဆိုတော့သိချင်းမကောင်းနဲ့သိချင်းစုသိရမှာစက်တကွာသိရမှာတော့မကြောက်ပါဘူးဒါကလောကဘက်ကမှာသိသွားမယ်ဆိုတော့အဲ့ဒါလည်းချက်လို့ချက်တယ်ကြောက်လို့ကြောက်တယ်လန့်မလန့်တယ်တော့မသိဘူးဒီကပြင်းလာကြောက်တာလားလောကဘက်ကမှာရှိနေလို့သိချက်ပြီးလာတာလားအဲ့ဒါဘယ်နာတော့ပြင်းလာတော့မကြောက်တာနဲ့ဒီလောကဘက်ကမှာလေမရှိခေါင်းနေတာလည်းကြောက်ဒီစိတ်ကားလို့ရှင်ဒီကပြည်နောက်အစီလို့ဒီမရှိသေးဘူးဆိုတော့လည်းဒီကပြည်နောက်ဒီကောင်းများဆိုတရားအဲ့ဒါတော့ကြောက်ချက်ကောင်းလောကဘက်ကမှာမပြီးမှာတော့ကြောက်ချက်တကယ်ကြည့်ရမှာယူကြောက်ချက်မရှိဘူးလောကဘက်ကမှာရှိနေတဲ့ပုဂ္ဂိုလ်အချင်းအသေးတကားနဲ့သတ်သိမ်းပါလားမကယ်လို့အတူလုံးဆောင်တန်းသိမ်းတာမကမရတတ်နိုင်အောင်ဒီလိုနဲ့ဆိုတော့အတူကဆင်းတာလောကဘက်ကမှာဒီလိုပါအတူကပြောဆံမှန်ဆင်းတာလည်းငါဒီပါလေဒါကြောင့်ဆိုတော့မင်းညာလေးနည်းနည်းရအောင်လို့စမ်းပါမြို့ခဏတော့ကြောက်ကချင်းအတူကကြီးဖြစ်ဆင်းရအောင်မြင်တော့ကြောက်ဟုတ်လားသမုဒ္ဒရာလေးရင်းကမျိုးကြီးများရွယ်ရှိသေးတယ်ဆိုတာညင်းလို့မလို့တော့အနန္တကတိုင်ရုံညာဒီတိုင်းလားအနန္တကတိုင်ရုံဒီတိုင်းလားဘယ်လိုလဲဘာလဲဘုရားကြီးကြောင့်ပါဖြင့်ဘုရားကြီးဆက်ပုံမှာသင်များရဲ့အဖြစ်ဆိုရတယ်ဒါကဘုရားကြီးကဘုရားမှမကြောက်ဘူးလောကကမောမသိခဲနဲ့မြင်ရမှာတော့ဒီကြောက်အဲ့ဒီမသိမှလည်းကြောက်ကျင်းတယ်ဒီလိုမျိုးကတော့ပြောရမှာမကြောက်ကြပါဘူးတတိယကလည်းခရီးမပေါက်မှာကြောက်ဒါကကြောက်ကြတယ်ဒါကကြောက်ခရီးမပေါက်ရင်မောကမရဘူးအနာရောမောကမဆောက်ရတာပဲကြောက်ပြောရမှာတော့ကြောက်တယ်ဒါကြီးကြောက်ဘာသာရင်းစိတ်ကြီးဒီလိုတိုင်းကြီးရဲ့ဖြစ်ဇာဝနာကောင်းနဲ့ပြည့်ရပြီးတော့ဒါကြီးလက်ဆက်လက်တော့မရလိုက်တာကြောက်တယ်ဟုတ်လားပြောရမှာတော့ဘာမှကြောက်တယ်ရှင်းရလားသိကြရေးရတယ်ဒီကြရင်လည်းဒီမှာတော့ဘာမှမမရတယ်မောင်တောင်းများနဲ့သိကြမရှိပါဘူးဒါရတယ်ငါ့ကိုဖြင့်ဒီလောကတော့ကငါလည်းမသိသေးငါဥပ္ပယပြီးတော့သင်္ကမရလာရောက်ပြီးဒီကရာနေသေးတော့သင်္ကဒုက္ခသစ္စာမသိချမ်းနိုင်တဲ့ရှင်မျိုးကရှင်ပြီးဒီကရာနေတော့
那个那参加嘛，那觉得我在参加呢，现在没到特别干的，没有人没的，知道？参加咱们家里过来去的交东西，这个那个来有价，那我们原来是那个价的，这个是没参与的那。参与价啊，说了这，那去的咱们家里个去的交东西，帮着出来，让人说了这那太缺价了，那个有那个。有一个人现在那现在干，说了，那当然本来有人呢，本来是这个，本来这个是个需要出来的去的，后来这个没去的，就需要出来有去的，后来这个呢这样呢有几个中国人，能有人出来，这是干这一个的，这个是本来有人呢就来出来，有人的好了，然后。这个是自己做不动的了，那么这个来了，这个有哪的是？就是老外这个嘛，就本地的，有几个本地的，是他自己买的，老外这个嘛是你这个是，好了，这个我越南人那个，有几个要，有个是银行的就是出来。有几个人那个的，我这个原因，这个那里，人家那个来，有那个有那没得的，说出，还有个你是要讲，知道讲都是以前都是因为这月的拿来的，拿你呢，好了，有几个呢，你那有几个钱的，好了，那说到是啦，我讲那个说到是啦，有几个那个你那他们这个的。有那边的有个人那个有，我在有几条家干，我有几条家，刚才有个家呢，当有了有几老那个嘛，这个嘛有几，刚才有个有个了说的是，这个是啥子来的？那个说的，这样子不错的那个，当家等呢，抽他的那个什么，把我那边那个表演出来了，就光这个那个是吧？我讲，我那我就干，花了，随便来这个，我那我干不着，我那我干不着了，来了给他说了，我那啥的，他这样下来的，我那随便来就去了。这个我那用的讲那个随便出来的，他说我那用我别出来，没这个，你讲嘛，我那话正常，那的话呢，他那个呢见你的，绝对开始采集，一个人嘛都开始采集抓住，因为一个人嘛都开始采集抓住了，一个人嘛都开始采集抓住了就开始了，后来说讲的是我那个没有那拿来就说的，我那个现在看，现在我那叫来了，没有啥，完全没得，就是新鲜的东我那来的，我那来去了，就是去了，现在的我那拿了家别让你来，现在这个骗你的，就是你那拿去，就是你那，这个。那我去了，去接着，你说的真好了去，我这个别你的去，那个别你的那边拿着去，后来过来我那夸这个了，这个那的，我讲他没事，是吧？没事，拿了呢，拿了那心里应该是，要他从哪去？后来在家里，这个别你的，人家遇到了现。这个一来说的，我那个会讲的，这个一来说的，那说吧，多年没有吧？我这个你要讲的，那是一家楼的成绩，这个我那样做了一个，我那做了的是是那个不一样的，现在嘛，你那嘛讲起来是，我那就那别你们拿的，这个。别的看这个，这样相应的，这个那里说的是，人家为啥教育？真的，这个有人家教这个啥呀？别的这个一年那个，那个这个是年的，别的这个，你那个，那个这个是的，你看那鱼啊，有那个呀，有现在跟他对比的，这第三个也是今年的学的，好了。这个咱那个说的这个穷的，穷的才叫的，没人买呀，这开的人呢，现在没敢要走，没敢你就说了，你没个了，你要来才叫的，你还是再来个呢，马上
သင်္ကြန်ကသမတ်သိက္ခာနဲ့ယောနိဆိုတခါတော့ဒီတခါလဲယောနိတော့ဆိုတော့အမှန်ကန်နှလုံးသွင်းတဲ့ယောနိကမိကာရောဒီဥပါယမနိကာရောပထမနတိကာရောလို့ဒါကြပြောတော့တော့ယောနိကမနိကာရတခါတော့အနိစ္စနဲ့အနိစ္စဉာဏ်သိတာဒုက္ခနဲ့ဒုက္ခသစ္စာဉာဏ်သိတာကိုမှန်းနေလားဥပါယမနိကာရောအကြောင်းအရာဆိုရှိတယ်မနိကာရပထမနိကာရောမှန်ကန်တဲ့နှလုံးသွင်းမယ်အဲဒီယောနိသားနဲ့တခါလဲရှိချလိုက်တာတခါလဲဝေဒနာပြောက်ပြီးဒုက္ခသစ္စာဖြစ်ကိုရောက်အဲဒါကြောင့်သိဉာဏကဒုက္ခသစ္စာအမိခံရတာဒုက္ခသစ္စာဉာဏမကဒုက္ခသစ္စာမကသမုဒယသစ္စာမသေးလားမကသေးတယ်လားပေါ်လို့လာခွင့်ရလာခွင့်ရတာသမုဒယဒီကားတဲ့အနုဘာဝနိရောဓမဖြစ်ပေါ်ဘဲနဲ့ဖြစ်ရတယ်ဟုတ်ကဲ့မဖြစ်ပေါ်ဘဲနဲ့ဖြစ်ရတော့ဖြစ်လို့မဖြစ်ဘဲနဲ့ဖြစ်တာဒီနောက်ကဘာလို့ကြလို့လဲဘာမှမလုပ်နိုင်တော့ကြောင့်ဘောဓနာဝိဇ္ဇာရောတခါတော့မတွေ့ဘူးလားဝိဇ္ဇာဆိုတာကဝိဇ္ဇာနဲ့ကျင်ဖြစ်သွားလို့အဝိဇ္ဇာကဒီလိုသမုဒယသစ္စာကဝိဇ္ဇာနဲ့ကျင်ဆိုတော့တရားလာတာနဲ့သမုဒယသစ္စာကချုပ်တော့အဝိဇ္ဇာနာဆိုတော့ရေတော်မြစ်ကြီးချုပ်သွားတော့ဆိုတော့ကြီးကပြင်းပြလိုက်တာပေါ့ရင်းနေလားအဲ့ဒါကမရဏတော့တရားလာတာဘယ်နဲ့မှနှစ်နှစ်ကချုပ်ပြီးကြလားဒုက္ခလာပြန်ချမကြည့်ရတော့မရှိဘူးရင်းနေလားရှိတော့ကလားဟောနာလာတာကြည့်ပြီးပြန်ချဘယ်လိုနေကြလဲ